မိတ်ဆွေများလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဗမင်းနေငါရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်အဲ့တော့အခုကျွန်တော်တို့ဧပြီလတလတာအတွက်အင်္ဂါနေ့မွေးဖွားသူများအင်္ဂါသားသမီးများအတွက်တလတာအယူတော်မင်္ဂလာဟောစံကိုဟောကြားပေးတော့မှာဖြစ်ပါတယ်အဲ့တော့ဒီတလတာတွင်မှာအင်္ဂါနေ့မွေးဖွားသူတွေဟာကျွန်တော်ဘလို့ဒုက္ခပဲတွေ့တွေ့ဘလို့ဒုက္ခပဲကြုံကျွန်တော်ပူဇော်မလို့တဲ့အချိန်ကျွန်တော်ပူဇော်မလို့ရတဲ့လတလဖြစ်ပါတယ်အဲ့တော့တောင်းတောင်းကိစ္စတွေမှန်သမျှဒီတလတာတွင်မှာအင်္ဂါနေ့မွေးဖွားသူတွေကကျွန်တော်စိုးရင်စရာမလိုဘူးအားလုံးတို့ကကျွန်တော်တို့လိုနေနေကျွန်တော်တို့အစဉ်ပြေလည်သွားမယ်အေးချမ်းချမ်းကျွန်တော်တို့ဖြစ်သွားမယ်တလတာဖြစ်ပါတယ်အဲ့တော့ဒီတလတာတွင်မှာပဲအင်္ဂါနေ့မွေးဖွားသူတွေဟာဧပြီလတလတာတွင်မှာကျွန်တော်ငွေဝင်နိုင်မယ်အဲ့ဒီလိုမျိုးပဲကျွန်တော်အဖို့တန်ပစ္စည်းတွေလည်းကျွန်တော်တို့ဝင်မယ်ရှားမယ်တလတာဖြစ်ပါတယ်အဲ့တော့ကိုယ့်ဘက်ကသာကိုလှုပ်ရှားရှိတဲ့အလုပ်တွေကိုလှုပ်ပဲဖြစ်ဖြစ်ကိုစီပွားပဲဖြစ်ဖြစ်ကိုလှုပ်ရှားရှိတဲ့အလုပ်တွေကိုကိုယ့်ဘက်ကသာအရှိန်ဟုန်မြင့်နေပြီးကျွန်တော်တို့အလုပ်လုပ်နေဖို့သာလိုတယ်အဲ့တော့စူးစမ်းရတဲ့တော့ကျွန်တော်တို့စူးစမ်းဖို့သာလိုတယ်ပေါ့နော်အဲ့တော့ကိုစူးစမ်းရင်စူးစမ်းတဲ့တော့ကျွန်တော်ထိအောင်မယ်ကိုစူးစမ်းရင်စူးစမ်းတဲ့တော့အောင်မြင်မယ်အဲ့တော့ကိုစူးစမ်းရင်ကိုယ့်ရဲ့စူးစမ်းမှုပေါ်မှာမူတည်ပြီးပို့ပြီးတော့ကျွန်တော်အောင်မြင်ဆင်ပြေမဲ့တလတာဖြစ်ပါတယ်အဲ့တော့တချို့လူတွေကကျွန်တော်ဘယ်လောက်ပဲစူးစမ်းပေါ့နော်ကျွန်တော်မအောင်မြင်ဘူးအဖက်မတင်ဘူးအဆင်မပြေတာလေးရှိတယ်ပေါ့အဲ့တော့ဒီလိုလာမျိုးမှာတော့ AB လာတလတာအတွင်းမှာတော့ကျွန်တော်အင်္ဂါနေ့မွေးဖွားသူတွေဟာကိုစူးစမ်းရင်စူးစမ်းတော့ပို့ပြီးကျွန်တော်ထိအောင်မဲ့တလတာအောင်မြင်မဲ့တလတာဖြစ်ပါတယ်အဲ့တော့ဒီလိုအရေးကြီးကိစ္စတွေဒီ AB လာတလတာအတွင်းမှာပဲအရေးကြီးတဲ့ကိစ္စတွေစတင်ကျွန်တော်လုပ်ကိုင်မယ်ပြောဆိုမယ်ဆုံးဖြတ်မယ်ဆိုရင်လည်းကျွန်တော်တို့အဆင်ပြေအောင်မြင်မဲ့တလတာဖြစ်ပါတယ်အဲ့တော့ဒီတလတာအတွင်းမှာတော့ကျွန်တော်တို့ AB လာတလတာအတွင်းမှာတော့အင်္ဂါနေ့မွေးဖွားသူတွေဟာကျွန်တော်ဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကျွန်တော်ကောင်းလဲဆိုတော့လူပညာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအနာကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကျွန်တော်ဝတ်တို့ဝါတို့ရွှေတို့ရေတို့လေတို့လမ်းတို့နဲ့ပတ်သက်တဲ့ကိစ္စတွေကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စတွေကျွန်တော်ကြောက်တို့ကားတို့ကုန်းတို့ချမ်းတို့ကိုင်းတို့မြို့တို့နဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့ဒီလိုလာမျိုးတွေမှာအင်္ဂါနေ့မွေးဖွားသူတွေဟာဒီ AB လာတလတာတွင်မှာကျွန်တော်ပိုအကျိုးရှိစေတယ်ပိုပြီးအောင်မြင်စေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေတော့ကျွန်တော်တို့အကျိုးရှိအောင်မြင်ပြီးဘယ်လိုမှဒီကိစ္စတွေနဲ့ပတ်သက်ရင်ကျွန်တော်တို့တတိထားပြီးလောက်ကန်ဆောင်ရွက်တင်လဲဆိုတော့ကျွန်တော်ခီးသွားပြီးလုံးဝမဲ့ကိစ္စမျိုးအတန်တို့ဂီတတို့နဲ့ပတ်သက်တဲ့ကိစ္စမျိုးအဒီအနှံနဲ့ပတ်သက်တဲ့ကိစ္စတို့ကျွန်တော်ရေထွက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွတ်တန်တန်နဲ့ပတ်သက်တဲ့ကိစ္စမျိုးစကားလိုတာတဲ့ပို့ပြီးကျွန်တော်ပြောရမယ့်ကိစ္စတွေအရေးကြီးစာရေးစာတန်းစာတုပ်စာတန်းနဲ့ပတ်သက်တဲ့ကိစ္စတွေစစ်ဖက်ဆေးဖက်နဲ့ပတ်သက်တဲ့ကိစ္စတွေစားတောက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေစံစီဆေးစားနဲ့ပတ်သက်တဲ့ကိစ္စတွေစိုးဆိုင်နဲ့ပတ်သက်တဲ့ကိစ္စတွေအရေးကြီးကျွန်တော်တို့စာရေးစာတန်းဆိုင်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့ဒီလိုလားအတွင်းမှာ AB လာတလလာအတွင်းမှာအင်္ဂါနေ့မွေးဖွားသူတွေဟာကျွန်တော်တတိထားပြီးလောက်ကန်ဆောင်ရွက်တဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့ဒီတလတာအတွင်းမှာဒီ AB လာတလတာအတွင်းမှာအင်္ဂါနေ့မွေးဖွားသူတွေဟာကျွန်တော်ရောင်းနေတဲ့ပစ္စည်းတွေရှိလို့တခုပစ္စည်းတွေကျွန်တော်ရောင်းမထွက်လို့ရောင်းနေတဲ့ပစ္စည်းတွေအမြန်ရောင်းထွက်ချင်တယ်ဆိုရင်ကျွန်တော်ဘာလို့ရလဲဆိုတော့ဇောင်းကားဒီကျွန်တော်တို့တညွန့်နဲ့ဇောင်းကားဒီတစ်လုံးနဲ့ပဲဖြစ်ဖြစ်ဇောင်းကားညွန့်တညွန့်နဲ့ပဲဖြစ်ဖြစ်ကိုရောင်းနေတဲ့ပစ္စည်းတွေကိုကျွန်တော်တို့ထိရိုက်ခောက်ပြီးမယ်ဆိုရင်ဝယ်တဲ့လူမြန်လာပြီးအမြန်ရောင်းထွက်စေပါတယ်အဲ့တော့ဒီလိုနေမျိုးမှာတော့ကျွန်တော်ဒီ AB လာတလတာအတွင်းမှာတော့ကျမ်းမာရေးနဲ့ပတ်သက်ရင်ကျွန်တော်အရင်ကဖြစ်ပူးခဲ့တဲ့ကျွန်တော်ယောဂဟောင်းလေးတွေကိုကျွန်တော်ပြန်ပြီးသတိထားဖို့လိုတယ်အဲ့တော့ဒီတလတာအတွင်းမှာအင်္ဂါနေ့မွေးဖွားသူတွေအနေနဲ့ကျွန်တော်ရက်ကောင်းရက်ရတာတနင်္လာဗုဒ္ဓနေ့တွေဟာအင်္ဂါနေ့မွေးဖွားသူတွေအနေနဲ့ရက်ရတာဖြစ်တယ်အဲ့ဒီမှာပဲကျွန်တော်အရေးကြီးတဲ့ကိစ္စတွေလုပ်မယ်ခေါင်းလျှော်တာစပင်ညက်တာခြေတက်လက်တဲ့ညက်တာတွေအားစားလုပ်မယ်ပေါ့နော်အဲ့တော့သတိထားမယ့်နေ့ကျတော့ကျွန်တော်အင်္ဂါတောက်ကြဖြစ်တယ်အဲ့တော့အင်္ဂါတောက်ကြနေ့တွေဆိုကျွန်တော်အရေးကြီးတဲ့ကိစ္စတွေမလုပ်သင့်ဘူးလုပ်ရင်မောင်မြန်မာဆိုလို့ကန်အားနဲ့လို့ကျွန်တော်ဒီတလတာအတွင်းမှာသတိထားခြင်းဖြစ်ပါတယ်အဲ့တော့အရေးကြီးတဲ့နေ့ရှောင်းအောင်မယ့်အရာအဲ့တော့အင်္ဂါနေ့မွေးဖွားသူတွေဟာဒီ AB လာတလတာအတွင်းမှာအရေးကြီးတဲ့နေ့ကျတော့ကျွန်တော်ဘာရောင်နေရှောင်းအောင်လဲဆိုတော့ကျွန်တော်အပြာရောင်လို့အစိမ်းရောင်လို့ရှောင်းရတယ်အဲ့တော့အရေးကြီးတဲ့နေ့ကျတော့ကျွန်တော်ဘာစားတာတွေရှောင်းအောင်လဲဆိုတော့ဇီဒီနဲ့ပတ်သက်တာတွေရှောင်းရတယ်စတော်ဘယ်ရီတီတို့ကျွန်တော်တို့စုံလုံးတီတို့ဇီဒီနဲ့ပတ်သက်တာတွေရှောင်းရတဲ့တလတာဖြစ်ပါတယ်အဲ့တော့ဒီတလတာအတွင်းမှာတော့အခြေအနေအင်တော်ကြီးနဲ့ပတ်သက်ရင်ကျွန်တော်စိတ်ချမ်းသာမယ့်တလတာဝမ်းသာပျော်ရွှင်ရမယ့်တလတာဖြစ်ပါတယ်အဲ့တော့ဒီ AB လာတလတာအတွင်းမှာပဲအင်္ဂါနေ့မွေးဖွားသူတွေအနေနဲ့အကျိုးပေးကံကောင်းစေတဲ့ခဏနံပါတ်တွေဟာ1 2 4 6ဆိုတဲ့ခဏနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ခဏနံပါတ်တွေဖြစ်ပါတယ်အဲ့တော့ဒီတလတာအတွင်းမှာအရေးကြောင်းကိစ္စတွေရှိလို့ပဲဖြစ်ဖြစ်လူချင်းတန်းချင်းလို့ပဲဖြစ်ဖြစ်ကိုအိမ်ဖျားမှာပဲကျွန်တော်တို့ခောက်ဆွဲကြောဒါမှမဟုတ်ကျွန်တော်တို့ကော်ရီမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုလေးလေးနဲ့ကတ်လူပြီးဆူတောင်းလိုက်ပါခင်ဗျာအဲ့တော့အင်္ဂါနေ့မွေးဖွားသူများအားလုံးအန္တရာယ်ကင်းပြီးရှင်ပြီးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ